ပလောက်ဝစစ်ဘေးရှောင်တွေအတွက်တည်လာတဲ့စံရေး120ကိုအေအေကလူယူသွားတယ်လို့ချင်းပြည်နယ်စီဘီဝင်ကြီးဦးစိုးထက်ကပြောပါတယ်။အဲ့ဒီစံရေးတွေကိုဘာသာရေးခေါင်းဆောင်တွေကဥဆောင်ပြီးစမီးမျိုးကနေကားနဲ့တည်လာတာဖြစ်ပြီးမိုင်120မှာအေအေဖွဲ့ကကြားဖြတ်လူယူသွားတာလို့ပြောပါတယ်။လူယူတဲ့အချိန်မှာစစ်ဘေးရှောင်တွေအတွက်ဖြစ်ကြောင်းဘာသာရေးခေါင်းဆောင်ချုပ်ကပြောပေမဲ့လက်မခံဘဲအကုန်ယူသွားတယ်လို့ဦးစိုးထက်ကဒီဘီကိုပြောပါတယ်။အဲ့ဒီလိုလောက်တာဟာဓမြဆံပြီးဒုက္ခရောက်သူတွေပေါ်လူသားချင်းစာနာတဲ့ပုံစံဖြစ်တယ်လို့ဦးစိုးထက်ကပြောဆိုခဲ့ပါတယ်ခင်ဗျာ။